လက်ရှိမြန်မာလေးစင်တင်းရဲ့အကောင်းဆုံးဂူရမာလို့ဆိုရမယ့်ကြော်စင်ဖြိုးဟာဂျပန်တင်းနေပွဲစဉ်မတိုင်မီပြန်ကစားနိုင်ဖွဲ့ရှိကြောင်းသိရပါတယ်ကြော်စင်ဖြိုးဟာရခိုင်လကရှင်ပြိုင်ကစားတဲ့ AFC ကရဲ့ပွဲစဉ်တစ်ပွဲမှာဘယ်ဖက်ဒူးယူဒန်ယာအပြင်းထန်ရရှိခဲ့ပါလဲပွဲပြီးဆိုပါဒူးဒန်ယာကိုစစ်ဆေးရမှာဒူးယူထိခိုက်မိခဲ့တာကြောင့်တနည်းနီပါလောက်အနိုင်ရမည်ဖြစ်ကြောင်းအစောပိုင်းကထုတ်ပြန်ကြေညာခဲ့ပါလေ။ဒေယာယရှိပြီးတလားကြယခုအချိန်မှာကြော်စင်ဖြိုးဟာအပေါ်စားလေးကျင့်ခံတွေပြန်လည်ပြုလုပ်လာနိုင်တဲ့အချိန်တိုးတက်မှုတွေရှိလာနေကြောင်းသိရပါလေ။ကစားသမားကိုယ်တိုင်ကလည်းစိတ်ဓာတ်ပိုင်းဆိုင်ရာတက်ကြွနေသလိုဒေယာဟာလည်းထင်ထားတလောက်မပြင်းထန်ခဲ့တာကြောင့်ယခုလာမှာဘောလုံးပြန်ကစားနိုင်ဖွဲ့ရှိကြောင်းသိရပါတယ်။ကျော်စင်ဖြိုးဟာလာမယ့်လမှာရှင်ပြိုင်ကစားမယ်။ဂျပန်အသင်းနဲ့ကမ္ဘာဖလားချစ်စစ်ပွဲဒုတိယဆင့်ပွဲစဉ်မှာပါဝင်ကစားရန်ဆရာထက်တန်လည်းရှိကြောင်းလည်းသိရပါတယ်။ဂျပန်အသင်းမှာတူမီယာစု၊မီနာမီနို၊မီတူမာ၊အန်ဒိုရိုလိုကမ္ဘာကျော်ကစားသမားတွေနဲ့ရှင်ပြိုင်ခွင့်ရမယ့်အိမ်မက်ဟာကစားသမားတိုင်းရဲ့အိမ်မက်ဖြစ်သလိုအဆိုပါပွဲစဉ်မတိုင်ခင်ကတည်းကမြန်မာကစားသမားတွေဟာစိတ်အားထက်သန်လဲရှိကြောင်းသိရပါတယ်။ဂျပန်နေပွဲစဉ်မတိုင်ခင်ဒန်ယာတက်တာလာဖွဲ့ရှိတဲ့မြန်မာအကောင်းဆုံးဂူရမာကျော်စင်ဖြိုးဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။